Hello အားလုံးပဲမင်္ဂလာပါရှင် Women's Corner ရဲ့ episode ကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ရှင် Lydia တင့်နာကတင့်ဆုံးဖြတ်ချက်ဒီနေ့ကျွန်တော်နဲ့အတူတူဆွေးနွေးဖို့ဖိတ်ခေါ်ထားတာတော့ဒေါက်တာစုမွန်တော်ရဲ့ညီမလေးစန်းစန်းသူရဲ့ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့စကားဝိုင်းမှာအဓိကပြောမှာတော့ကိုယ်ဝန်ဆောင်ခြင်းနဲ့မျိုးဆက်ပွားကျန်းမာရေးပဲဖြစ်ပါတယ်အခုကျွန်တော်ဒီစကားဝိုင်းလေးကိုလုပ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့တွေအမျိုးသမီးတွေအားလုံးကတွာလာလှုပ်ရှားနေတဲ့ဘဝအမျိုးစုံရှိပါတယ်အမျိုးစုံခံယူချက်လည်းရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့တွေအားလုံးကဒီအမြင့်ကျယ်ကျယ်နဲ့ကိုယ့်ရဲ့ဘဝခံယူချက်အပေါ်မှာမူတည်ပြီးတော့ကိုယ်ဘယ်လိုမျိုးရှေ့ဆက်လမ်းလျှောက်မလဲဆိုတာကိုကျွန်တော်တို့ကဆွေးနွေးမှာပဲဖြစ်ပါတယ်အဲ့ဒါအတွက်ကြောင့်မလို့ဒေါက်တာစုမွန်ကသူ့ရဲ့ခံယူချက်နဲ့သူ့ဘဝဒီ lifestyle လေးအကြောင်းပြောပြမှာဖြစ်ပါတယ်ဟုတ်ကဲ့စုမကတော့အိမ်အောင်ကြတာ3နှစ်ရှိပါပြီဒီကြားမှာအမနဲ့မတူပါဘူးစုမအမေဖြစ်ချင်ပါတယ်သူ့ရဲ့လူချင်ပါတယ်ဒါပေမဲ့ဒီကြားမှာဘောနော်ကိုယ့်အကုန်လှူရှားရုံနဲ့ဟာရောအလုပ်တွေများတာရောတခြားအကြောင်းမျိုးတွေတော့ပျော်နေရလည်းပါတာပေါ့နော်အဲ့တော့ကလေးမလို့ခြင်းသေးတဲ့အခြေအနေမျိုးမှာရှိပါတယ်အဲ့တော့ဒါတလုံးမှာနောက်ထပ်တစ်လောက်အထိတော့ကလေးမရအောင်လို့တားထားပါတယ်ရှင်ကဲညီမလေးစန်းစန်းသူကပြောပါဦးအားလုံးပဲမင်္ဂလာပါညီမကတော့မကြခင်အိမ်အောင်ပြတော့မှာပေါ့နော်ညီမနဲ့အိမ်အောင်ပြီးမဲ့ညီမရဲ့အမျိုးသားနဲ့ညီမနဲ့ကအခုဆိုလို့ရှိရင်ပြောချင်တာတော့စီးပွားရေးလက်ရှိမှာလုပ်နေကြရင်ငွေကြီးနဲ့ပတ်သက်ပြီးတော့လည်းလှူရှားရုံးကန်နေရတယ်ပေါ့နော်ဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ညီမကလောလောဆယ်မှာကလေးမီယူသေးရတယ်ဖြစ်ပါတယ်ဆိုတော့ညီမကဒီကလေးမီယူသေးတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့ဟော်ရီယာမဆုမဒေါက်တာဆုမတော်နဲ့ညီမကဒီစကားဝိုင်းလေးမှာလာပြီးတော့ဆွေးနွေးဖြစ်တာလည်းဖြစ်ပါတယ်ရှင်အခုဆိုလို့ရှိရင်ဒေါက်တာစုမွန်တော်ကကျွန်တော်နဲ့လည်းတငယ်ချင်းပဲဖြစ်တယ်ပြီးတော့သူကဒီလီဂျီယာမှာလည်းသူက brand manager တယောက်ဖြစ်တဲ့အတွက်ကြောင့်မလို့စုမွန်အနေနဲ့ပို့ပြီးတော့ပြီးတော့လည်းဆရာဝန်တယောက်လည်းဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ဒီဘလိုမျိုးတွေဒီတာဆက်ချာရေးနဲ့ပတ်သက်ပြီးတော့ဘာတွေရှိတယ်ဘယ်လိုတွေရှိတယ်ဆိုတာကိုအမားတို့တွေလည်းသိရအောင်ပြီးတော့ဒီWomen's Corner ကိုကြည့်နေတဲ့အမျိုးသမီးတို့ပြည်သက်ကြီးရောနောက်ဆုံးအမျိုးသားတွေပါသိရအောင်လို့ဒါဝင်မြပေးချင်ပါတယ်ဟုတ်ကဲ့ပါတားဆက်ထားတယ်ဆိုတဲ့နေရာမှာပေါ့နော်ပထမဦးဆုံးကတော့အမျိုးသမီးတိုင်းကတယောက်နဲ့တယောက်လိုအပ်ချက်ချင်းကမတူကြဘူးပါရဲ့အဲ့တော့တချို့ကြတော့လည်းကြာကြာတားထားချင်တာမျိုးရှိမယ်တချို့ကြလည်းခဏတပြုတ်ပဲတားထားချင်တာမျိုးလည်းရှိမယ်တချို့တော့ကကြတော့တချို့နည်းနဲ့နေအဆင်မပြေနိုင်အဲ့တော့အရေးကြီးဆုံးအချက်ကတော့မှကိုယ့်အတွက်အဆင်ပြေတဲ့နည်းလမ်းကိုရွေးချယ်မိဖို့ဒါအရေးကြီးဆုံးပါပဲဟုတ်အဲ့တော့ဒီလိုမျိုးရွေးချယ်တဲ့နေရာမှာအခုဆိုရှင်စမ်းသူညီမလေးလို့ပေါ့နော်သူကအိမ်အောင်ပြုတော့မယ်အဲ့လိုကြိုပြီးတော့စီစဉ်တာလည်းကောင်းပါအဲ့တော့ညီမလေးကရောဒီအိမ်အောင်ပြုပြီးသွားလို့ရှိရင်ဘယ်လောက်ကြာကြာကလေးကိုကလေးမျိုးတွေပဲတားထားချင်တာလဲပေါ့ဟုတ်ကဲ့ရှင်ညီမကတော့အနည်းဆုံး9နှစ်အများဆုံး9နှစ်ပေါ့နော်9နှစ်လောက်တော့ညီမကအိမ်အောင်ပြုပြီးလို့ရှိရင်ကလေးမျိုးတွေပဲနဲ့တားထားခြင်းသေးတယ်ပေါ့ဆိုတော့ညီမကအဲ့လိုတားထားမယ်ဆိုရင်ဘယ်လိုနည်းလမ်းမျိုးတွေသုံးရမယ်ဆိုတော့လေညီမကလောလောဆယ်မှာသိမတည်သေးတဲ့အချိန်လေးတွေဖြစ်နေပါတယ်ပေါ့နော်ဆိုတော့အားကြောင့်အမကတစ်ချက်လောက်နည်းနည်းလေးကူညီပြီးတော့ကြော်ပေးနိုင်မလားရှင်ဟုတ်ကဲ့ပါအဲ့တော့အခုလိုညီမလေးဆိုလို့ရှိရင်9နှစ်ဆိုလို့ရှိရင်ဒါရေရှည်ပေါ့နော်ကာလရှည်သားဆက်ချတယ်လို့ပြောလို့ရပါတယ်အဲ့တော့ကာလရှည်သားဆက်ချတဲ့နည်းလမ်းတွေကလည်းလူသိများဆုံးကတော့2မျိုးရှိရပေါ့နော်အဲ့ဒီထဲမှာတစ်ခုကကြတော့တအိမ်လေးကိုထည့်တဲ့သားဆက်ချပစ္စည်းသူဒီ9နှစ်ကနေ10နှစ်တိခန့်တဲ့ဟော်မုန်းမပါဘူးဆရာဝန်စီမှာတော့ထည့်လိုက်လို့ရှိရင်တစ်ခါထည့်ပြီးသွားရင်9နှစ်တောင်မှမဟုတ်လို့ရှိရင်ပစ္စည်းပေါ်မူတည်ပြီး10နှစ်တိအေးစင်းနေလို့ရတယ်နောက်တစ်ခုကကြတော့ဒီလမအောက်ထည့်တဲ့သားဆက်ချပစ္စည်းပေါ့သူကကြတော့ဟော်မုန်းပါတယ်ဟော်မုန်းကိုသူကအတိုင်းတာတစ်ခုနဲ့ဒီသွေးတွေကိုအမြဲတမ်းနေ့တိုင်းထုတ်ပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့သူဒီလေဒီလမအောက်အရေးပန်းအောက်လေးတွေကိုထည့်ပြီးလို့ရှိရင်3နှစ်ကနေပြီးတော့9နှစ်အထိပစ္စည်းပေါ်မူတည်ပြီးတော့ခံတယ်ပေါ့အဲ့တော့ဒီပစ္စည်း2မျိုးကတော့ဒါကာလရှိသားဆက်ချခြင်းနဲ့သူ့အတွက်ဆိုလို့ရှိရင်တော့သုံးလို့ရပါတယ်အဲ့တော့ဒီဟာလေးတွေကိုလုပ်ဖို့အတွက်ကတော့ဆရာဝန်စီတွားရမယ်ပေါ့နော်ဟုတ်ပါတယ်ဒါတွေကတော့ကိုယ်တိုင်သုံးလို့မရပါဘူးဆရာဝန်စီဒီလေ့ကျင့်ထားတဲ့ဆရာဝန်ပေါ့နော်ဆရာဝန်စီတွားပြီးတော့ဒီတိမ်နဲ့ထည့်ပစ္စည်းဆိုတဲ့ဆရာဝန်စီမှာထည့်ရမယ်လက်မအောင်ထည့်ပစ္စည်းဆိုတဲ့ဆရာဝန်စီမှာထည့်ရမှာပါရှင့်ဟုတ်ပြီအဲ့တော့ဒီဟာလေးတွေကလုပ်တဲ့အခါကြလို့ရှိရင်ဒါဟာဆက်ပြီးတော့maintenance လို့ခေါ်တယ်ဘယ်လိုမျိုးဆက်ပြီးတော့ထိမ့်သိမ်းဆောင်ရှောက်မှုတွေရှိလဲဘယ်လိုမျိုးတိတာတာတွေရောရှိတယ်မသိဘူးရှင်ကာလရှည်သားဆက်ချမ်းလေးမှာကျတော့သူကကာလရှည်လို့ပြောပေမဲ့ပေါ့နော်ဒီဟာကြီးထည့်လိုက်ပြီးလို့ရှိရင်9နှစ်ကလေးမရတော့တာမျိုးလည်းမဟုတ်ပါဘူးဒီပြန်ထုတ်လိုက်တဲ့အချိန်ပေါ့နော်ပြန်ထုတ်လိုက်တဲ့အချိန်မှာချက်ချင်းကလေးပြန်ရနိုင်တယ်ဒါပေမဲ့သူတို့တွေမှာလည်းပေါ့နော်သူဟာနဲ့သူက maintenance လုပ်ရတာလေးမှပြောသူမျိုးရှိပါတယ်အထူးသဖြင့်ဒီတိမ်နဲ့ထည့်ထားတဲ့ပစ္စည်းပေါ့နော်တိမ်နဲ့ထည့်ထားတဲ့ပစ္စည်းဆိုလို့ရှိရင်ဆရာဝန်ကဒီတိမ်နဲ့ထည့်ပြီးရဲ့အချိန်မှာ
ကျိုးစားလေးရှိနေမယ်မိမမှုထဲမှာကျိုးစားလေးရှိနေမယ်ဒါအပြင်ကိုထွက်နေရမဟုတ်ပါဘူးเนาะတချို့အပြင်မှာတန်းလန်းထွက်နေမယ်လို့လည်းထင်ကြတယ်အဲ့လိုမဟုတ်ပါဘူးဘယ်သူမှလည်းမသိဘူးဟိုအတွင်းထဲမှာစမ်းလို့မိတယ်ဆိုရုံလေးရှိနေမယ်ဒီကျိုးလေးကိုမှန်မှန်စမ်းပြရမယ်ဆရာဝန်ပြောတဲ့စကားလေးနားထောင်ရမယ်ဒါတော့ဆိုရင်ရပါပြီလက်မောင်းထည့်တဲ့ခါမှာဆိုလို့ရှိရင်လည်းဖြစ်လာမဲ့ဒီဘေးထွက်ဆိုးကျိုးလေးတွေအနည်းငယ်ရှိရပေါ့เนาะဒါတွေကိုကသိမယ်သတိထားမိမယ်ဆိုလို့ရှိရင်ရပြီဆရာဝန်နဲ့ပဲချိန်တိုင်းရမယ်ဆိုတာသိရင်ရပြီပြီးလို့ရှိရင်ကိုဒီသားစဆိုင်နေတဲ့တက်တန်းကုန်မဲ့ရက်ကိုတော့တည်တည်ချာချာမှတ်ထားရပါမယ်။ဘာဖြစ်လို့လဲဆိုတော့တက်တန်းကြော်သွားရင်သားစက်မချပြီးနိုင်တဲ့အချိန်မှာကိုမလိုချင်တဲ့ကိုဝင်ရသွားနိုင်တယ်။အဲဒါကြောင့်မလို့အဓိကသိရမယ့်အချက်ကတော့တက်တန်းကုန်ဆုံးမဲ့ရက်ကိုသိရပါမယ်။နောက်တစ်ခုကကျတော့ဆရာဝန်မှာကြားလိုက်တဲ့စကားတွေကိုသိချာနားထောင်လို့လိုပါတယ်။ကာလတူသားစက်ချာနေဆိုလို့ရှိရင်တော့သူကအလွယ်ကူဆုံးနည်းလမ်းကတော့ဒီစေးတောက်တာပေါ့။မလေးတနေ့တစ်လုံးတောက်တဲ့စီးရှိရဲ့အဲ့ဒီထဲမှာမှသူက formula တွေအမျိုးစုံရှိရပေါ့နော်ဟော်မုန်းတစ်မျိုးပါတာဟော်မုန်းတစ်မျိုးပါတာဒါမျိုးအမျိုးမျိုးရှိအဲ့ဒီဟာတွေကသူ့ရဲ့အဓိကချက်ကတော့တစ်ခုပဲနေ့စဉ်နေ့တိုင်းအချိန်မှန်မှန်မပြတ်မကွက်တောက်ပေးရမယ်ဆရာဝန်ပြောတဲ့အတိုင်းဒီစေးတောက်မိရဲ့အချိန်အတွင်းမှာတခြားဆေးတွေပါတောက်မိလို့ရှိရင်လည်းပြန်ပြီးတော့ဆရာဝန်နဲ့တိုင်းနဲ့ဆွေးနွေးရမယ်ဒီလောက်ပဲရှိရဲ့နေ့အဲ့လိုနားတိုင်းသွားနေရတာဆရာဝန်စီလာတိုင်းသွားနေရတာပြန်ပြနေရတာဒါမျိုးတွေမလိုဘူးပေါ့နော်သူကတော့တလောက်တလောက်လိုသုံးနေရတယ်နောက်တစ်ခုကကျတော့အရန်ကာလအရှိကြီးမဟုတ်ဘူးဆိုရှင်3လတစ်ခါပေါ့နော်စေးထိုးလို့ရတယ်3လထိုးလို့ရတယ်နောက်ပြီးတော့တခြားနီလန်းနေရပေါ့နော်ဟိုမှာအကုန်လုံး3လမျိုးနောက်တစ်ခါတလေကြလို့ရှိရင်တချို့ကြောင့်လည်းအမျိုးသားနေရအောင်မှာဝန်ထမ်းတွေဆိုခွဲနေရတဲ့အချိန်မှာတစ်ခါတလေကြလို့ရှိရင်ရေးဝတ်သားဆက်ချာစီဟိုမှာ3-4လနေမှာတစ်ခါမျိုးသားတွေတွေ့ရဆိုဒါမျိုးသုံးကြရလေရှိရဒါကတော့ကာလာလိုသားဆက်ချာနေပေါ့အဓိကအများဆုံးသုံးတာကတော့ထိုးစီအများဆုံးသုံးရတယ်ပြီးလို့ရှိရင်ဒီနေ့စဉ်တောက်တဲ့28လုံးကတ်လေးပေါ့နော်ဒါလေးလည်းတောက်ကြတယ်ဒါတွေကလည်းဒါတွေကိုကတော့ဟော်မုန်းပါပစ္စည်းဖြစ်တဲ့အတွက်ကြောင့်မလို့သူလည်း side effect လေးတွေကိုတော့ဒီဘေးရွက်ဆူတိုးလေးတွေနည်းနည်းပါသိထားဖို့တော့လိုပါတယ်ဒါပေမဲ့လူတွေအများကြီးသုံးနေကြတဲ့ဟာတွေပါမခံနိုင်တဲ့ဘေးရွက်ဆူတိုးဆိုတာမျိုးတော့သိပြီးတော့ရှိခဲ့ပါတယ်နောက်တစ်ခါကျတော့အမပြောတဲ့ IUD ကနာတာကျင်တာပေါ့နော် IUD ကတော့ဟော်မုန်းလုံးဝမပါဘူးကြီးနေပါတဲ့အတွက်ကြောင့်မလို့အဲ့တော့သူကကျတော့ဟော်မုန်း side effect တွေတော့မရအောင်ပါရဲ့ဒါပေမဲ့သူကကျတော့ဒီပြင်ပပစ္စည်းလေးတစ်ခုပေါ့နော်တအိမ်ထဲမှာရှိနေတဲ့အခါမှာဘာဖြစ်တယ်လဲဆိုတော့ဒီဥမာညာဒီလာတဲ့အချိန်ဓမ္မတာလာတဲ့အချိန်လေးတွေမှာသူကနည်းနည်းလေးပုံနာတယ်လေသွေးစစ်တာနည်းနည်းလေးများတယ်ဒါပေမဲ့ဒါကမခံမရနိုင်အောင်မဟုတ်ဘူးကိုပုံမှန်ညာဒီလာတဲ့အချိန်မှာစီးစက်လေးတွေကြိုက်တာပါညာဒါဖြစ်တာနည်းနည်းလေးပုံများတယ်လေဒါလည်းပုံမှန်လာတဲ့အချိန်မှာဒါခေပြောက်စီလေးတွေတောက်လို့ရတယ်ရင်သွေးအိတ်ကတာမျိုးတွေလုပ်လို့ရတယ်နောက်ပြီးတော့ကြိုတင်ပြီးတော့ပေါ့နော်ဒီ evening primrose oil ကိုကြိုတောက်ထားတာမျိုးပေါ့နော်ပုံမှန်cream e တို့အဲ့လိုဆေးလေးတွေကြိုတောက်ထားတာမျိုးဆိုလို့ရှိရင်လည်းဒါတတောင်တရှိသွားမှာပါတိတ်ပြီးတော့ခံရခက်တဲ့ဟာမျိုးတော့ရှိခဲ့ပါတယ် IUD ဆိုလည်းထည့်တဲ့တစ်ချက်လေးမှာခဏတစ်ဖြုတ်တတိကောင်ဖြစ်မယ်ဒါပေမဲ့ဒါတန်တယ်လေးနောက်10နှစ်အထိသူက AACC လုံးဝမေ့ထားလိုက်လို့ရတဲ့ဟာမျိုးပေါ့နော်ဟုတ်အဲ့တော့ဟိုနောက်တစ်ခုอ่ะပေါ့နော်အခုအားလုံးကတချို့တွေကြာလို့ရှိရင်ဟိုတိချာချာမသိဘဲနဲ့ပေါ့နော်ဒီပြောတာတွေကရှိတယ်ဟာဒီလိုတားစေးတွေတောက်လို့ရှိရင်ခလေးမရနိုင်ဘူးဒါမျိုးတွေလုပ်လို့ရှိရင်ဟိုရက်စကားအရာပြောရင်ဟိုမြုံသွားတယ်လို့ဘာလို့အဲ့လိုမျိုးတွေအဆင့်အထိပါပြောကြတယ်ဆိုတော့အဲ့ဒါတွေကိုရောဒေါက်တာအနေနဲ့ဘာပြောချင်လဲမသိဘူးအဲ့ခါကျတော့ဒီသားဆက်ချာနီးတဲ့နေရာမှာပေါ့နော်လုံးဝမြုံသွားစီရဲ့နီးလန်းကတော့တစ်မျိုးပဲရှိပါအဲ့ဒါကတော့ခွဲစိတ်ဖြတ်တော့ကိစ္စများပေါ့နော်ဒါတွေကတော့စိတ်နဲ့မဆိုင်ပါဘူးခွဲစိတ်လိုက်တဲ့ကိစ္စမျိုးကလွှဲရင်ကြံတဲ့စိတ်တွေအကုန်လုံးဒီခလေးပြန်ရနိုင်ပါတယ်ဒီစိတ်တွေကြောင့်မလို့ခလေးမရတော့ဆိုတာလည်းလုံးဝမဟုတ်ပါဘူးတခုပါပဲဒီထိုးစီထိုးတဲ့အခါမှာကျတော့ပေါ့နော်ထိုးစီဒီခန္ဓာကိုယ်အသားထဲမှာဟော်မုန်းကိုသိမ်းထားရတာပေါ့အဲ့လိုသိမ်းထားတဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်တွေကနေအပြည့်အဝပြန်ရှင်းထုတ်ဖို့ကိုအချိန်1လတန်ပြီး2လတန်ပြီးကြားတတ်ပါတယ်တချို့လူတွေမှာနည်းနည်းလေးပိုကြားတတ်ပါတယ်အဲ့လောက်ပဲစောင့်ရတာပါနှစ်ချီပြီးစောင့်ရတယ်ဆိုတော့ဒါသိကြပါတယ်ဆေးချောင်းမဟုတ်ဘူးအကြောင်းအမျိုးမျိုးကြောင့်ကလေးရဖို့ခက်ခဲနေရမျိုးတွေရှိတတ်ပါတယ်ဆေးတွေကတော့ဟိုဘယ်ဆေးမှကလေးမရတော့တဲ့အထိဖြစ်သွားတာမျိုးလုံးဝမရှိပါဘူးဟုတ်ပြီးတော့နောက်တစ်ခုပေါ့နော်ဟိုနောက်တစ်ခုကတချို့တွေကြားဘူးတယ်ဒီအရက်ထဲမှာပြောနေကြတာဒီလိုမျိုးတွေတောက်လိုက်လို့ရှိရင်ကလေးမွေးတဲ့အခါမှာကလေးကဟိုအင်္ဂါမစုံဘူးလို့ကလေးကိုထိခိုက်စေရလို့အဲ့ဒါမျိုးရောဘယ်လိုမျိုးထင်လဲမသိဘူးအဲ့ဒါကတော့မလုံးဝသူကစမ်းသပ်ထားပြီးသားလုံးဝဒါမျိုးမဖြစ်ဘူးဒီသားစချာနေနေများအကုန်လုံးဒီနံပါတ်1ချက်ကကြတော့ကိုဝင်တားတာဖြစ်ပါတယ်ကိုဝင်ဖြတ်ချတဲ့စီလုံးဝမဟုတ်ပါဘူးရှိပြီးသားကိုဝင်လုံးဝမထိခိုက်မပြည့်စည်စေပါဘူးဒီကလေးတွေမှာမွေးလာတဲ့ကလေးတွေမှာကိုလည်းမစုံတာမျိုးငြိမ်မမြာမျိုးဒါမျိုးဒီသားစချာစီအကြောင်းတော့လုံးဝမဖြစ်နိုင်ပါဘူးအဲ့တော့ဒါမျိုးတွေဖြစ်ခဲ့ရဆိုလို့ရှိရင်တခြားသောအကြောင်းတွေရှိမှာပါနောက်ပြီးတော့တစ်ခါတည်းမှာတချို့လည်းပြောကြတယ်IUD လေးဖတ်ပြီးကလေးကမွေးလာတယ်ပေါ့နော် IUD ထည့်ထားရတာလည်းဘာလို့ကလေးမွေးလာလဲများသောအားဖြင့်တော့တစ်ခါတလေမှာကိုဝင်ရှိနေတဲ့အချိန်မှာ miss ဖြစ်သွားပြီးထည့်လိုက်မိတာမျိုးလည်းဖြစ်နိုင်ပါတယ်IUD ထည့်ထားလို့ကလေးကဒီကိုခန္ဓာလေးကိုဖောက်ဝင်သွားတာမျိုးတွေပါတယ်ဒါမျိုးလုံးဝမဖြစ်ပါဘူးအဲ့ဒါလေးကကျတော့ဒီ mix တွေပေါ့နော်လူတွေကအများပြောတာနဲ့အရက်စကားနဲ့အယုံနေကြတဲ့ဟာတွေပါပဲဟုတ်အခုစုမို့အမက
ရှင်းမနာနောက်ထားပြီးတော့ပဲမေးပါမယ်ဟိုစုမွန်နဲ့လည်းစကားတွေပြောဘူးတယ်ဆိုတော့တခါလေကြာလို့ရှင်စုမွန်ဒီ Lydia page မှာမေးကြတယ်ပေါ့နော်အမျိုးသမီးတယောက်ဘာကြောင့်ဘိုက်ကြီးရတယ်ဘယ်လိုမျိုးကြောင့်ဘိုက်ကြီးတယ်ဆိုတာကိုလူရင်းတူရှင်းနဲ့ပုံမွေလဲလဲပဲဟို Women's Corner ပြည်သက်ကြီးကိုပြောပြပေးပါဟုတ်ကဲ့ပါရှင်အဲ့တော့ဒါလေးကလည်းနည်းနည်းမျက်နှာပုံစံပေါ့နော်ကျမတို့အရေးထူပြီးသားသူဆိုတော့ပြဿနာမရှိအဲ့တော့အမျိုးသမီးတယောက်ကိုယ်ဝင်ဆောင်ဖို့ဒီကလေးလေးတယောက်ဖြစ်လာဖို့ဆိုလို့ရှိရင်နှစ်ခုလိုပါတယ်အမျိုးသားစီကတုပ်ပိုးတစ်ခေါက်လိုပါတယ်တစ်ခေါက်မဲလိုတာပါနောက်ပြီးတော့အမျိုးသမီးစီကမမျိုးတူလိုပါတယ်အဲ့တော့မမျိုးတူဒီလာတိုင်းအမျိုးသမီးကတားဥကြွေပါတယ်တားဥအိမ်ကနေတားဥကြွေပါတယ်သူဒီရာဒီစဝဲအလေတက်တက်လောက်မှကြွေတတ်ပါတယ်အဲ့တော့ရာဒီစဝဲအလေဆိုတာပထမရာဒီလာတဲ့ရက်နဲ့နောက်ရာဒီလာရဲ့အလေလားလေးမှာတားဥကြွေပါတယ်အဲ့တားဥကြွေတဲ့အချိန်အတွင်းမှာအမျိုးသားနဲ့လိမ့်ဆက်ဆန်ပြီးလို့ရှိရင်တော့ရည်ဒီနည်းနည်းလေးပဲဝင်နေဖြစ်စေပစ္စည်းညောင်းတော့လေးပဲဝင်နေဖြစ်စေတစ်စက်ပဲဝင်နေဖြစ်စေအဲ့ဒီတစ်စက်ထဲမှာတုပ်ပိုးဒီတန်းနဲ့ချီပါတဲ့အတွက်ကြောင့်မလို့သူတို့နှစ်ယောက်တွေ့ပြီးတော့ကလေးလေးဖြစ်သွားဖို့အတွက်လုံလောက်ပါတယ်အဲ့လိုကလေးလေးဖြစ်သွားတယ်ဆိုလို့ရှိရင်ကလေးဒီ cell လေးတစ်လုံးနဲ့တအိမ်နဲ့ပြန်ရောက်လာပြီးတော့တအိမ်နဲ့မှာတွေ့ကပ်လိုက်ပြီးလို့ရှိရင်တဖြည်းဖြည်းကြီးလာပြီးတော့ပိုးလာနေလို့ရှိရင်ကလေးလေးတယောက်ရောက်လာပါတယ်နောက်ထပ်အဲ့ဒီလိုမျိုးပေါ့နော်သူတို့အမေချင်းမြင်လွဲမညာလေးတစ်ခုပေါ့နော်ဘယ်လိုလဲဆိုတော့ဒီအမျိုးသမီးလေးရဲ့စိတ်ပူတာလည်းပါပါတယ်သူကဒီအမျိုးသားရဲ့လည်းငေါလက်နဲ့ကင်ပြီးလို့ရှိရင်ပေသွားတာမျိုးဖြစ်လို့ရှိရင်ခန္ဓာကိုယ်မှာဒီပေကြံသွားတာမျိုးဖြစ်လို့ရှိရင်ရောကလေးရတတ်လားဆိုတာပေါ့နော်ဒါဒီအမျိုးသမီးအင်ကအနီးတစ်ဝိုက်မှာပေကြံသွားရင်တော့ risk ကနည်းတော့ရှိပါတယ်ဒါပေမဲ့ကျန်တဲ့နေရာတွေမှာလက်နဲ့ထိကြိုင်နေတာမျိုးတခြားဝေးတဲ့နေရာတွေမှာပေကြံသွားတာမျိုးရှိလို့ရှိရင်တော့ဒါကကိုယ်ဝင်မရနိုင်ပါဘူးအဲ့တော့ဒီအမျိုးသားနဲ့အနီးကပ်နေမိတာလောက်နဲ့နမ်းမိတာလောက်နဲ့နမ်းရှုပ်မိတာလောက်နဲ့ဒါမျိုးနဲ့တော့ကိုယ်ဝင်မရနိုင်ဘူးဆိုတာလေးလည်းသိချပြပြချင်ပါတယ်ရှင်ပေါ်တူးနဲ့ညနေ9:00နာရီတိုင်းမှာလွှင့်နေကြ Women's Corner ရဲ့ episode လေးကိုအားလုံးကြည့်နေလိမ့်မယ်လို့ထင်ပါတယ်ဒီ episode လေးကိုကြားရင် like လုပ်ပါ share လုပ်ပါပြီးတဲ့အခါမှာကျွန်တော်တို့တွေဒီလိုမျိုးဒီပညာပေးဘိုင်းနဲ့ပတ်သက်ပြီးတော့သိချင်တာတွေရှိလို့ရှိရင်လည်းဒေါက်တာစုမွန်နဲ့ကျွန်တော်နဲ့က live chat လေးလုပ်ဖို့စီစဉ်ထားပါတယ်အဲဒီတော့မေးခွန်းတွေကို comment မှာမမေးချင်လို့ရှိရင် message box မှာမေးလို့ရပါတယ်ကျွန်တော်နာမည်နဲ့လူတွေကိုမဖော်ပြဘဲနဲ့ confidential ထားပြီးတော့အားလုံးရဲ့မေးတာလေးတွေကိုဖြည့်ပေးပါမယ်အားလုံးပဲဒီဗီဒီယိုလေးကနေတစ်ဆင့်ရတဲ့ရတိုက်တဲ့ပညာလေးတွေရသိတဲ့သိတဲ့တာလေးတွေသိသွားမယ်လို့ကျွန်တော်မျှော်မှန်းပါတယ်ရှင်အဲ့တော့ဒီ episode လေးကိုကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးပါရှင်